보촌라메퍼시봉체간우브리야인체간우브리고빈신로레카벨로롭송야말레소레체간우브리빈신진산야아칸네빠따비뵤로바레체간무리대세이무리레파야달록소인체간우브리레가아디가짜레나잉노퍼시봉우브리뷰예오초예디아신예담로예야예보체니제나진다제냐진뉘사레အရေးကြီးဆုံးအခန်းတွေအပုတ်တွေကိုပြင်ဆင်လို့ရင်ပြည်တော်စုလွတ်တော်လို့ခေါ်တဲ့အထက်လွတ်တော်အောက်လွတ်တော်နှစ်ရပ်ပေါင်းကိုယ်စားလှယ်အလုံးနဲ့၄ဘုံ၃ဘုံထောက်ခံဖို့လိုပါတယ်ရင်းတို့၄ဘုံ၃ဘုံကထောက်ခံရင်ပြည်သူတွေကိုချပြပြီးပြည်သူဆန္ဒခိုင်ပွဲကျင်းပကမဲပေးသူအလုံးရဲ့တဝက်ကျော်ထောက်ခံမှအခြေခံဥပဒေကိုပြင်ဆင်နိုင်မှာဖြစ်ပါတယ်ရင်းတို့အခြေခံဥပဒေကိုလွယ်လွယ်နဲ့ပြင်လို့မရအောင်တမရောကသဘောမတူပဲပြင်လို့မရအောင်ရေးထားတဲ့အတွက်အခြေခံဥပဒေမူကြမ်းကိုဆန္ဒခိုင်ပွဲမှာကန့်ကွက်မဲ့ပေးဖို့ပြောဆိုနေကြတာကိုကြားရပါတယ်အခြေခံဥပဒေကိုလွယ်လွယ်နဲ့ပြင်လို့မရအောင်လုပ်ထားတာမြန်မာနိုင်ငံတစ်ခုတည်းမဟုတ်ပါဘူးအမေရိကန်မှာဆိုရင်လဲအခြေခံဥပဒေပြင်ဆင်ခြင်းတဲ့အခါအထက်လွှတ်တော်မှာအောက်လွှတ်တော်မှာပါသုံးပုံနှစ်ပုံနဲ့အထက်ထောက်ခံမဲ့ရဖို့လိုပါတယ်အဲ့ဒီလိုအထက်လွတ်တော်ကကောအောက်လွတ်တော်ကပါထောက်ခံပြီးတဲ့အခါတောင်မှပြည်နယ်90တဲက4ပုံ2ပုံ3ပုံ2ပုံကပြည်နယ်33ပြည်နယ်34ပြည်နယ်ကထောက်ခံဖို့လိုပါသေးတယ်ဒုတိယအဆင့်မှာပြည်သူတွေအားလုံးရဲ့မဲပေးသူအားလုံးရဲ့တဝက်ကျော်ထောက်ခံရင်အခြေခံဥပဒေပြင်ဆင်လို့ရတဲ့အတွက်ပြည်နယ်34ခုမှာထောက်ခံမှပြင်လို့ရတဲ့အမေရိကန်ပြည်ထောင်စုမှာတက်တော့မြန်မာပြည်မှာအခြေခံဥပဒေကိုပြင်ရတာပိုလွယ်ပါသေးတယ်အခြေခံဥပဒေဆိုတာခဏခဏပြင်လို့လွယ်လွယ်နဲ့ပြင်လို့ကောင်းတဲ့အရာမဟုတ်ပါဘူးဒါကြောင့်လဲအမေရိကန်ပြည်ထောင်စုပါဝင်နိုင်ငံတော်များများမှာသာမန်အများစုရဲ့ဆန္ဒနဲ့အခြေခံဥပဒေကိုပြင်ဆင်လို့မရအောင်သာမန်အရက်လိုင်စင်နဲ့သက်ဆိုင်တဲ့ဥပဒေမျိုးပြဋ္ဌာန်းတယ်လို့လွတ်တော်အမတ်အများစုရဲ့ဆန္ဒနဲ့အခြေခံဥပဒေကိုပြင်ဆင်လို့မရအောင်ရေးဆွဲထားကြတာပါမြန်မာနိုင်ငံမှာလည်းဒီလိုပါပဲအခြေခံဥပဒေကိုလွယ်လွယ်နဲ့ပြင်လို့မရအောင်ပြည်ထောင်စုလွတ်တော်ရဲ့ကိုယ်စားလှယ်၄ဘုံ၃ဘုံကထောက်ခံတဲ့အပြင်ပြည်သူတမ်းပေါင်းများစွာကမဲပေးသူအလုံးရဲ့တဝက်ကျော်ကထောက်ခံမှသာပြင်ဆင်ခွင့်ရှိတယ်လို့ရေးဆွဲထားတာပါပြည်တော်စုလွတ်တော်ရဲ့ရွေးကိုယ်စားလှယ်၄ဘုံ၃ဘုံကထောက်ခံမှပြင်လို့ရတာဆိုတော့အခြေခံဥပဒေပြင်ဆင်ချက်ကိုရွေးချယ်တင်မြှောက်ခံရတဲ့ကိုယ်စားလှယ်အလုံးကထောက်ခံတဲ့ပြင်တမရသာကိုယ်စားကြီးရောကထောက်ခံမှသာအခြေခံဥပဒေကိုပြင်ဆင်လို့ရမှာဆိုတာဟုတ်ပါတယ်အခြေရွေးချယ်ခံကိုယ်စားလှယ်အလုံးထောက်ခံမှုဆိုတာဖြစ်နိုင်ခြင်းနဲ့တော့တမရသာကိုယ်စားလှယ်တယောက်နှစ်ယောက်ကပဲထွက်ပြီးအခြေခံဥပဒေပြင်ဆင်ချက်ကိုထောက်ခံမဲ့ဖို့ဆိုတာကလည်းအတော်မလွယ်လေတော့တမရောကထောက်ခံမှသာတမရသာကိုယ်စားလှယ်တွေကထောက်ခံမှသာအခြေခံဥပဒေပြင်ဆင်ဖို့ဖြစ်နိုင်တယ်ဆိုတာအဲ့လိုပြောရင်မှားမယ်မထင်ပါဘူးဒါလို့မှအခြေခံဥပဒေပြင်ဆင်ချက်ကိုတမရောကထောက်ခံမှပြင်ဆင်လို့ရအောင်လုပ်မထားရင်ဘာဖြစ်လာနိုင်တယ်လဲဆိုတာအရင်စဉ်းစားကြည့်ပါပြီးတော့အဲ့ဒီဖြစ်လာနိုင်တာတွေကိုကြိုတွက်ပြီးတက်မရဘက်ကဘာလုပ်လာနိုင်တယ်လဲဆိုတာစဉ်းစားပြီးမြန်မာပြည်သူတွေကအထူးသဖြင့်တက်မရဘက်ကလည်းမဟုတ်အတိုက်ခံကိုထောက်ခံသူလည်းမဟုတ်တော့မြန်မာပြည်သူတွေကအခြေခံဥပဒေမူကြမ်းကိုထောက်ခံမဲ့ပေးတင်ပါတယ်အခြေခံဥပဒေပြင်ဆင်ချက်ကိုတက်မရကထောက်ခံမှပြင်လို့ရအောင်လုပ်မထားရင်ဘာဖြစ်လာနိုင်တယ်လဲဆိုတာအရင်စဉ်းစားကြည့်ရအောင်ရွေးကောက်ပွဲပြီးလို့အယတသမရတက်ချင်းဒါမှမဟုတ်လွတ်တော်ခေါ်ပြီးချင်းအတိုက်ခံဘက်ကအမတ်တွေကမျိုးသားဒီမိုကရေစီအဖွဲ့ချုပ်အမတ်တွေကဘာလုပ်မယ်ထင်တယ်လဲတမရဆိုးရရဲ့အုပ်ချုပ်မှုစီးပွားရေးစီမံခန့်ခွဲမှုစတာတွေကိုအနှစ်20အတွင်းတစ်ချိန်လုံးအပြစ်တင်လာတဲ့အတွက်အပြစ်တင်ထားတဲ့အတွက်ရွေးချယ်ခံကိုယ်စားလှယ်တွေနဲ့အနေနဲ့လွတ်တော်ခေါ်ပြီးတဲ့အခါအယတသမရတက်လာတဲ့အခါအစိုးရရန်နရလဲပတ်မှုပိုကောင်းအောင်စီပွားရေးဖွံ့ဖြိုးတိုးတက်မှုပုံမြင်အောင်ပ
비즈로의 비냐인의 점마의 체인의 보고 롱메 롱이야 텐들라 지금 우리고 지금 우리 빈신제고 담러가 타카마 빈신로야 롱메 타인 롱독 허비라네 드비아이네 니가 자레 루무의 점마의 비냐의 시바의 소야 연이야 레바의 사라리고 아용마 사이페 지금 우리 빈신모 롱도메리 지금 우리고 담러가 타카마 빈로야 롱메 타인 롱타레 뚜엣 지금 우리고 담러가 타카마 빈로야 롱타레 뚜엣 지금 우리고 빈신모 아용마 사이페 니가 자레 루무예 점마이 비냐이 시바이 소야 연이야 레빠이 사라리고 루도 커비레 캄 아요 루도 커비레 캄 아용 사이 로예 보마가무라 루도 커비레 캄 담론네 타이타이 뚜이메 알로 타이타이 뚜이메 소라고 테뚜이메 신사베 담론가 냉로 아나고 비엔레 원역 탱탱 나이네 소라고 테뚜이메 신사베 다이 칸뇌가 미미로 더번에 미미로 제가 우리 빈신모 롱마고 마핏나이나 마핏나이앙 따타라 보마가무라 알로 빈신모 마핏나이무 소라 띠타인레 따라레 야따소야가 유외체드미약 칸라야레 고젤레리가 루무예 잼마예 빈야예 시바예 소야 연이야 레빠예 사라리고 아용사이 롱성인 땅비뚜에 비즈루에뚜에 보마가무라 지금 우리 빈신자고 담로마 타우칸 담로가 타우칸마 빈로이야 롱타라고 벼라노 디로 피라나이 알로 말롱타인 피라나이나리고 쪼쪼삐 담로가 발롱타나인들레 발롱말레소라고 신사지 지금 우리 빈신진 하 담로가 타우칸마 빈로이야 메소인 욕디에 지인 소레로 텐시야 시비메 디디차차 신사지레카 소레가 아까운 몰에 미엔나이마레 지금 우리 빈신자고 담로가 타우칸마 빈로이야 지금 우리고 담로가 타우칸마 빈로이야 롱마타인 다이칸뇌가 루토코 비비인 지금 우리고 빈노 메소라 တမရောကောင်းဆောင်ဘိုင်းတွေကလည်းရိတ်စားမိမှာပါအဲဒါကိုရိတ်စားမိလို့လဲအခြေခံဥပဒေကိုတမရောကထောက်ခံမှပြင်လို့ရအောင်လုပ်ထားတာပါဒါလို့လုံမထားရင်အတိုက်ခံတွေကလွတ်တော်ခေါ်ပေးပြီးချင်းအခြေခံဥပဒေကိုပြင်မှာကိုဆိုးတဲ့အတွက်ရေကောက်ပွဲလဲကျင်းပါတော့မှာမဟုတ်ဘူးကျင်းပပြင်လဲအတိုက်ခံတွေမရှုံးရှုံးအောင်ဝင်ပြိုင်လို့မရအောင်လုပ်ထားမှာပဲဝင်ပြိုင်လို့ရရင် ဝင်ပြိုင်လို့ရလို့နိုင်ပြန်ရင်လဲလွတ်တော်ခေါ်မပေးဘဲထားနိုင်တာကိုသတိပြုကြပါအခြေခံဥပဒေကိုတမရောကထောက်ခံမှပြင်လို့ရအောင်လုပ်ထားတဲ့အတွက်အခြေခံဥပဒေအရတက်လာမဲ့အစိုးရကိုအာဏာလွှဲပေးနိုင်မှာဖြစ်တယ်လို့အတိုက်ခံတွေကိုလဲဝင်ပြိုင်လို့မရအောင်မရှုံးရှုံးအောင်လုပ်စရာမလိုပဲတရားမျှတဲ့ရွေးကောက်ပွဲကျင်းပပေးနိုင်မှာကိုလဲထည့်သွင်းစဉ်းစားပြီးမြန်မာပြည်သူတွေအနေနဲ့ အထူးသဖြင့်တမရောဘက်ကလည်းမဟုတ်အတိုက်ခံကိုထောက်ခံသူလည်းမဟုတ်တော့မြန်မာပြည်သူပြည်သားတွေကဆန္ဒခံယူပွဲမှာအခြေခံဥပဒေကိုထောက်ခံမဲ့ပေးကြပါလို့တိုက်တွန်းပြောကြားလိုက်ရပါတော့တယ်